ပထမရုံးမင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့တော်လန်ရေးလှုပ်တွေလောက်ကိုင်းနေနေပင်မပြီးနာမကျန်းဖြစ်နေတဲ့မင်းမော်ကွန်ကိုအပိစကားပြောလာခဲ့တဲ့ကိုပေါ့တို့အကြောင်းပဲဖြစ်ပါတယ်ဗျကိုပေါ့နဲ့မင်းမော်ကွန်လို့ဆိုလိုက်တာနဲ့ရခင်ကလေးကပရိသတ်တွေအပိလာခဲ့ရတဲ့သူနှစ်ဦးလည်းဖြစ်တယ်လို့မင်းမော်ကွန်ဆိုရင်လည်းမင်းသားဆိုတဲ့ဂုံပုံးနဲ့အညီကြားရဇက်ရုပ်တွေကိုပိုင်နိုင်ပြီးတော့ကိုပေါ့ဆိုရင်လည်းသေဥဆောင်တဦးလည်းဖြစ်ဒရိုက်တာတဦးလည်းဖြစ်တဲ့သူတို့နှစ်ဦးလုံးကတော့ပရိသတ်တွေရဲ့ချစ်ခင်မှုကိုရရှိနေကြပါတယ်အခုကာလမှာဆိုရင်လေတောတောင်တနေရာမှာကြာရတာဝန်တွေကိုထမ်းဆောင်နေတဲ့အမှုပညာရှင်နှစ်ဦးဖြစ်တယ်လို့ပြည်သူအချစ်တော်တွေလည်းဖြစ်ကြပါတယ်။မြမောကွန်ကတော့ယခင်ကာလလွတ်မြောက်နိုင်မြေကနေဆွန့်ခွာခဲ့ပြီးယခုဆိုရင်ဩစတြေးလျနိုင်ငံကိုရောက်ရှိနေပေမဲ့တော်လန်ရေးတာဝန်တွေကိုထမ်းဆောင်နေတယ်ပါဗျ။ကိုပေါ့ဆိုရင်လေသူလက်ရှိရိုက်ကူးထားတဲ့ဇာကားဖြစ်တဲ့မူခါရီဆိုရင်လေကဘာတဝန်းမှာယုံတင်ပြတ်တနေပါတယ်။သူဇာကားမှာတော့သူ့ရဲ့တော်လန်ရေးအတွေ့အကြုံတွေကိုရိုက်ကူးထားတာပါ။ခက်ခဲရီဇာကနေစူးစမ်းရိုက်ကူးခဲ့တာပဲဖြစ်ပါတယ်။အခုတကမှာဆိုရင်တော့တော်လန်ရဲ့ညီကိုနှစ်ယောက်ရဲ့ခင်မင်မှုကိုပြသခဲ့ပါတယ်။မမကွန်နဲ့ကိုပေါ့တို့ကတော့ဗီဒီယိုခေါ်လေးကနေတစ်ရှင်းနှစ်ယောက်အပြန်လည်အားပေးဖလှယ်ခဲ့ကြတာကိုသူ့ရဲ့ Facebook Story မှာချပြခဲ့ပါတယ်ဗျ။ထိုရလေးကြောင့်ပရိသတ်တွေကလည်းကြည်နူးနေကြတာပါ။ပရိသတ်တို့ကလည်းသူတို့နှစ်ဦးအတွက်အားပေးစကားလေးတွေပြောပြသွားခဲ့ကြပါအောင်ဗျ။ဒီကနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲဗျ။ကျွန်တော်တို့ရဲ့ Channel ကတင်ဆက်သမျှတဲ့တင်အကြောင်းအရာလေးကိုအချိန်နဲ့တပြေးညီသိချင်လို့ပဲဖြစ်ပြီးစိတ်ဝင်စားရမယ်ဖြစ်ပြီးကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ခဲ့ပေးပြီးဖေးနယ်လေးကခေါင်းနှောင်းလေးကိုနှိပ်ခဲ့ပြီးပို့လေအကြံပြုပါရစေဗျ။ပြည်သူများလုံးပဲတာယာပွဲနေကလေးတွေကိုပိုင်ဆိုင်နိုင်ကြပါစေဗျ။